တဘွားတစ်ခါတသက်မှာတစ်ခါပဲရတဲ့အခွင့်အရေးနဲ့မင်းကိုငါချစ်တယ်ဒါဝကြွေးတစ်ခုဆိုအဲ့ဒီဝကြွေးကိုငါကျင်တတ်တယ်ဘယ်နှဖျားကပဲစီခိုင်းပါစီဘွားမှာတစ်ခါပဲရွေးချယ်ခြင်းရှိရင်တော့မင်းရှိရာအရက်ကိုငါရွေးမယ်ငါရဲ့ရွေးချယ်မှုလဲမှာခင်ရင်ကဘာကြီးကပြောင်းလဲခဲ့ရင်မေတ္တာတရားကကြောသားရင်သာခွဲခြားခဲ့ရင်ငါတို့ဟာမစုံနိုင်တဲ့မြင်းပြောင်နှစ်ချောင်းဖြစ်ခဲ့ရင်နောက်သားမရှိပဲငါရှင်သန်နိုင်တယ်မင်းရဲ့အမိနာမကငါရဲ့နေစဉ်သုံးဘာသာစကားမျော်လင့်မထားပဲသတိရတတ်သွားတာငါရဲ့အမှုချင်းနတ်ပြည်နဲ့ငရဲပြည်ဘယ်အရာကိုအရင်ရွေးမလဲဆိုမင်းဘယ်မှာရှိမလဲလို့ငါရင်မေးမယ်ဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတသက်မှာတယောက်ပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းကိုချစ်တဲ့စိတ်ကဘယ်အခါမှမပြောင်းလဲပါဘူးအကြည့်တော့ကြပြာဂီတမှ